1 minute English မှာကျွန်တော် three mistakes with present perfect နဲ့ပတ်သက်တဲ့အမှား3ခုလေ့လာမှာဖြစ်ပါတယ်စကြအောင်နော် I'm here since 6 am ဒီမှာကျွန်တော်6နာရီတည်းကရောက်တယ်ဒီမျိုးတော့ရင်ကျွန်တော်တို့မှားပါတယ်ဘာလို့ဆိုတော့ since ဆိုတဲ့စကားလုံးကို present tense နဲ့တွဲရေးထားလို့ဖြစ်ပါတယ် present tense နဲ့ since နဲ့တွဲရေးလို့မရပါဘူးအဲ့ဒီစာ I've been here since 6 am ဒီလိုမျိုးဆိုရင် since 6 am ဒီလိုမျိုးရေးရင်မှန်ပါတယ်present perfect နဲ့တွဲရေးမှာဒါလည်းမှန်ပါတယ်နောက်တစ်ခုက I'm having a rest now I finished my work yesterday ကျွန်တော်အခုနားနေတယ်ကျွန်တော်လုပ်လို့မနေ့ကပြီးခဲ့ပြီဒီလိုမျိုးရေးရင်ကျွန်တော်တို့မှားပါတယ်ဘာဖြစ်လို့ဆိုတော့ဒီမှာ yesterday နဲ့ present perfect tense နဲ့တွဲရေးထားလို့ဖြစ်ပါတယ်ဒီလိုရေးလို့မရပါဘူး yesterday last ago စတဲ့အချိန်ပြစကားလုံးတွေကို present perfect tense နဲ့တွဲသုံးလို့မရဘူးအဲ့ဒီစာ I'm having a rest now I finished my work yesterday ဒီလိုမျိုးရေးမှသာရင် past tense နဲ့ရေးမှသာရင်မှန်ပါတယ်နောက်ဆုံးတစ်ခုကတော့ I've gone to Vietnam it was lovely Vietnam ကိုသွားခဲ့တယ်ချစ်စရာကောင်းတယ်သူကဒီလိုမျိုးရေးရင်ကျွန်တော်တို့မှားပါတယ်ဘာဖြစ်လို့ဆိုတော့ go one gone ပေါ့နော် go one gone အတိတ်ပဲအခုသွားနေတယ်အခုဒီမှာမရှိဘူး Vietnam သွားနေတယ်ဆိုတဲ့သဘောသက်ရောက်မှာဖြစ်ပါတယ်ပြောချင်တဲ့သဘော Vietnam ကိုသွားတယ်အခုပြန်လာပြီပြန်လာတဲ့အကြောင်းပြောခဲ့တာပြောနေတာဖြစ်တဲ့အတွက်ကြောင့်မလို့ I've been to Vietnam it was lovely အဲ့လိုမျိုးရေးမှသာရင် been နဲ့ရေးမှသာရင်မှန်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်